Hello အားလုံးပဲမင်္ဂလာပါဒီနေ့သင်ကြားပို့ချပေးမှာကတော့ Verb to do ပြုလုပ်ခြင်းပြကရိယာပြုလုပ်တဲ့အကြောင်းအရာတွေကိုပြောချင်ရင်ပြုလုပ်ခြင်းပြကရိယာကိုသုံးရတယ်ဒါဆိုရင် Verb to be အားကြတော့ရှိခြင်းဖြစ်ခြင်းပြကရိယာဒီနေရာမှာဒီအရာဝတ္ထုလေးရှိတယ်ဒီနေရာမှာဒီလူရှိတယ်ဒီနေရာမှာဒီအရာဝတ္ထုတွေတည်ရှိနေတယ်ဒီလူကဒါဖြစ်တယ်ဟိုသူမကတော့ဒီအမျိုးအစားဒီလူမျိုးစားဖြစ်တယ်ဒီပန်းလေးကတော့ဘာအမျိုးစားလေးဖြစ်တယ်ဒီလိုရှိခြင်းဖြစ်ခြင်းကိုပြရင်ကြတော့ Verb to be ကိုသုံးတယ် Verb to have ကကြတော့ပိုင်ဆိုင်ခြင်းကိုပြတဲ့အခါတွေမှာသုံးတယ် has have had ကိုသုံးတယ်ပေါ့နော်ဒါဆိုရင်တို့က Verb to do ပြုလုပ်ခြင်းပြကရိယာဒီ Verb to do မှာကြတော့စားတယ်သွားတယ်လာတယ်တို့လုပ်တဲ့အရာတွေမှန်သမျှဒီ Verb to do ကိုသုံးမယ်ဒါကြောင့်မို့ Verb to be Verb to have တဲ့ကိုဘာကပိုကျပြန့်တယ်လဲဆိုရင် Verb to do ကပိုကျပြန့်တယ် Verb to do မှာဆိုရင်လည်းပြစ္ဆုတ်ပံရှိမယ်အတိတ်ရှိမယ်အနာဂတ်ရှိမယ်တူပဲဒါပေမဲ့ Verb to do မှာကွဲသွားတာက means was where will be shall be has have had will have shall have လိုမျိုးဘောင်တွင်းထဲမှာမရှိဘဲနဲ့ပြုလုပ်တာတွေအကုန်လုံးက Verb to do ဖြစ်သွားပြီ Verb to do စကားလုံးများစွာရှိတယ်အဲ့ဒီများစွာထဲမှာtwo kinds of Verb to do ဆိုပြီးတော့အောက်ဆုံးမှာရေးပေးထားတယ် regular verb ဆိုတာကျတော့ပုံမှန် verb ပေါ့ပုံမှန် verb irregular ဆိုတာပုံမှန်မဟုတ်သော verb တွေဆိုပြီးတော့နှစ်မျိုးခွဲခြားထားမယ်ပုံမှန် verb တွေမှာတို့ကငယ်လေးတုန်းကverb 1 verb 2 verb 3 verb ing ဆိုပြီးတော့သိခဲ့ကြတယ်present simple present simple past present perfect past perfect verb ing present continuous ဆိုပြီးတော့အမျိုးအစားတွေအများကြီး꿰သွားမယ် sentence တွေအများကြီး꿰သွားမယ်ဒါလေးတွေကိုနောက်အခန်းလေးတွေမှာပြောပါမယ်ဒါဆိုရင်တို့က verb 1 verb 2 verb 3 verb ing ဆိုပြီးတော့ရှိခဲ့ကြတယ်regular verb တွေမှာကြတော့ verb 2ပြောင်းလို့ရှိရင်တို့က d တွေ ed တွေပေါင်းပေးတယ် verb 2 verb 3 verb ing ကြရင်တော့verb ing verb 1ကို verb ing ဆက်ပေးလိုက်တာပေါ့ဥပမာ closc close closd close closd close closing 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 space ဒီဆိုရင်ဒါက regular verb ထဲမှာပေါ့ now irregular verb ကိုပြောမယ်ဆိုရင်လွယ်တာလေးတွေပဲပြောကြည့်အောင်တွေးကြည့်အောင်နော် bring brought bringing bring တဲ့ brought bring it မဟုတ်တော့ဘဲနဲ့ brought ဖြစ်သွားတယ် brought bringing နောက်တစ်ခုက find found find ဆက်ရှိတဲ့ပြင်ပေါ့နော်အဲ့ဒါက irregular တွေ irregular verb တွေကိုတသက်ချက်ထားနိုင်ရင်တော့ကောင်းပါတယ်ဒါဆိုရင်တို့ကဒီ Verb to do ထဲမှာဘာတွေပါလဲ dos does ပြုလုပ်သည့်အနေကိန်းပြစ္ဆုတ်ပံကာလကိုလက်ရှိကာလလို့တစ်ချက်ရေးထားပါတယ် does do နဲ့ does က present tense မှာသုံးမယ် did ကတော့ဘယ်မှာသုံးမလဲ did ဆိုလို့ရှိရင် past tense မှာသုံးမယ် will do shall နဲ့but 1အနေနဲ့ပေါင်းလိုက်မယ် do နဲ့ပေါင်းမယ်ဆိုရင်တော့တို့ကfuture tense အနာဂတ်ကာလမှာသုံးပါမယ်ဒါဆိုလို့ရှိရင်တို့က pronoun အနေနဲ့ affirmative ကိုလုပ်ကြည့်ရအောင် I ဆိုလို့ရှိရင်အနည်းတော့အနည်းပဲချွန်းချက်အနေနဲ့ does နဲ့မသုံးဘူးဘာနဲ့သုံးလဲ do နဲ့သုံးမယ် Verb to be မှာလည်း I ကချွန်းချက်ရှိတယ် am နဲ့သုံးတယ် Verb to have မှာလည်း I ကချွန်းချက်ရှိတယ်နည်းပေမဲ့လည်း have နဲ့သုံးတယ် Verb to do မှာလည်းချွန်းချက်ရှိပါတယ်ဘာလဲဆိုတော့ do နဲ့သုံးတယ် you ဆိုရင်လည်း do တယောက်တည်းဆိုရင်လည်းyou မင်းတယောက်တည်းဆိုရင်လည်း do ပဲမင်းတို့အများဆိုရင်လည်း do ပဲ you ကဟိုဘက်မှာလည်း Verb to be မှာလည်း are နဲ့ပဲသုံးတယ်မင်းတယောက်တည်းဆိုရင်လည်း are ပဲမင်းတို့အများဆိုရင်လည်း are ပဲ Verb to have မှာဆိုရင်မင်းတို့အများဆိုရင်လည်း you have ပဲ you have မင်းတယောက်တည်းမို့ you have ဆိုတာမရှိဘူးဒါကြောင့်မို့ you ကဒီနေရာမှာလည်း do ပါပဲhe ဆိုရင် does she ဆိုရင် does it ဆိုရင် does we ဆိုရင် do you ဆိုရင် do they ဆိုရင် do ဒီ part ပုံစံကတော့ဘာလဲဆိုရင် affirmative ဝန်ခံဝတ်ကြောင့်တို့ကသိရမှာက verb တွေမှာ s
တွေ es တွေပေါင်းလိုက်လို့ရှိရင်အဲ့ဒီဘတ်ကအနည်းကိန်းဖြစ်သွားတယ် noun တွေမှာ s တွေ es တွေပေါင်းတယ်ဆိုရင်အဲ့ဒီ noun ကအများကိန်းဖြစ်သွားတယ်ဒါလေးကိုသိရမယ်ဒါဆိုရင် I do you do he does she does it does we do you do they do အဲ့ဒီရဲ့နောက်မှာတို့ပြုလုပ်တာတွေရဲ့နောက်မှာ object လိုက်ပြီးလိုက်တယ်ဆိုရင် complete statement ပြည့်စုံတဲ့ဖော်ပြချက်တစ်ခုဖြစ်သွားမယ်ဒါဆိုရင် verb to do ကိုတို့က negative တွေဟလာ question တွေပြောင်းမယ်ဆိုပါစို့affirmative ပေးထားတယ်ဒီမှာ affirmative ဝန်ခံဝါကြ I like coffee ဒါမှမဟုတ်ရှင် I like tea သူမှာအမြဲတမ်း I like ဆိုရင်တော့ incomplete sentence ပေါ့မပြည့်စုံတဲ့ sentence ဖြစ်မှာပေါ့ I like ဆိုရင် negative ပြောင်းရင်I not like မရဘူးဗာလဲ I like not လည်းမရဘူးသူက verb to ဆိုရင် did ကိုရမယ် I did not like I didn't like you like ဆိုရင်လည်း you like not မရဘူး you not like မရဘူး you didn't like ဆိုလိုချင်တာက verb to ဆိုရင် did ကိုမယ် verb 1ဆိုရင်အများဆိုရင် do ကိုမယ်အနည်းဆိုရင် does ကိုမယ် will do shall do ရဲ့ကြားထဲမှာတော့သူကဘာကနှလုံးဖြစ်တဲ့အတွက်ကြောင့် happy part နဲ့ main part ကြားမှာ not ထည့်လို့ရှိရင် negative ပြောင်းလို့ရပါတယ်ဒီစကားလေးကတော့ affirmative ကနေ negative ပြောင်းတာပေါ့နော်နောက်တစ်ခုကကြတော့ present ကနေ past present ဆိုလို့ရှိရင် do ကိုမယ် do I like present ကနေ question ပြောင်းတာပေါ့ I like it ဒါကိုကြိုက်တယ်ကျွန်တော်ဒါကိုကြိုက်သလားဆိုရင် do I like it ပေါ့နော်အဲ့ဒါဆိုရင် present ဆိုရင် do ကူပြီးတော့အများဆိုရင် do ကူမယ်အနည်းဆိုရင် does ကူမယ် past tense ဆိုရင်တော့အနည်းနဲ့အများနဲ့ခွဲခြားထားတာမရှိတဲ့အတွက်ကြောင့် did ကူညီပါမယ် question ပြောင်းနေဆိုရင် negative ပြောင်းနေဆိုလို့ရှိရင်အတိတ်ဆိုရင် verb to ဆိုရင်တို့ did ကူမယ် verb 1အနည်းဆိုရင် does ကူပြီးတော့မှ not ထည့်မယ်verb 1အများဆိုရင် do ကူပြီးတော့မှ not ထည့်ပါမယ်ဒါဆိုဒီချက်ဒီ verb to do လေးကိုimage လေးရောပို့ပေးမယ်နော်ရေးထားပါ verb to be verb to have be verb to do be ဆိုရင်ကျဲတို့ h part of be ကိုသွားမယ်ဒီ day သွားပါမယ်နော်အားလုံးလေးလေးဆဆလိုက်ပြီးတော့အင်္စာတွေလည်းထပ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နော်